Maweba Nelo Dazia, Lutemishu. Come out go max out look hard flagship go the Jide, Saiji, same day. Say no one let Piatanamishi, Wage, the low moise or no. Okay, TBH Labs and Josuari. Samsung a series phone nigga. Android phone name Maswini, a council singing win. Android Seiji Domo, a council no Hoshima home and I'm a Seiji Domo. Hey mama, Ultra Namene phone nigga, long ago. Count a T max out look hard, how motor sound need and it ha. But latest and greatest technology at Hare. No series of pure biro. S1 will integrate bit Hare. 18 on the Sabiro Porama feature pack pillar de. Will be refined pillar. Allow you to talk only be that pit day. S22 Ultra phone. Upgrade pit out to pose or thing will allow. Tamet didn't Samsung S23 series go. But user experience go poke Lula 9. S23 Ultra got a council flagship Android or Pinny Domes route that they be 9. So, Parinapo Gong Pariao, so no mele. The Chessagilao. The time my S23 Ultra got S22 Ultra net to Tolio Sene. A piano let them see the lobby. Time at the Shajime Sony, S23 Ultra yet display ga to a queer, no? S22 Ultra po nere. So, S23 Ultra don't know surface area, Puchi Dore, S1 don't want a post in Dore, people nega flap me, Auga curve glass nepia obitare, let him a Kayana lay, to totally Bobita on the Dapidozi. Phone G don't Kainere Kanzajane, the guy name of a bono. Kayana, a gentle leaders for Kanzajam meow, no beta 9. Da S22 Ultra po gong lare, a chavo, Niene or Madida, may say that, Kainji Madima. The Gorilla Glass figures 2. Ama aluminium chassis don't have water resistant and doga, IBCCA rating pare. Alumio flagship device to Kuma, build quality by Mapa, Pionia machine. Lay down sense and body, the baby Pobata market hare, camera cat out placement, premium hane, Yinchede. Playful Peter Hamu Moho, that Lumius hane the time and Yami Moho. No what classy. Alumon the new toy. A Yama led to a green so in a matua. Young Sassa green moho yadilla. Pride pit upon the mumoho, Sada pit, yin live, live, Yesite Manahu. Security web solution at home and I may, ultrasonic fingerprint scanner, don't hurry. Display Samsung greatest flagship for a diamond, book on a smartphone batteries from machine lobby. The Gananga S22 Ultra Matonari display by Pin 9 be made. A display a Kunatana don't he Wujile Mini. To a dynamic AMOLED 2x display 6.8 inches ma. 1440p resolution pixel density at Tomiare, Pew PG meso in Alma, pixelated Pinram, you do Yamaho. Arao Mama Dua, 1 to 120 has Kochi Condamama, Moody Biro, Piamin and a very refreshing bar. Peak brightness Gale, Town Cornea has a necessity yard. Dramaso, Nessie Jane out at Yard. So Asia content is in the Noa. Out of the box, Mahajaradua, Full HD Plus resolution Metara. So battery life could take biro, human side resolution, set a name at WQHD plus for point like biro, Pound Haji the never no. These AG baby warama Alogara Tobiama. Enjoy it to the fullest. Color accuracy by Male, S23 Ultra got only accurate per day. Natural mode Hamas when Bodi Darabona. Vivid Maro, Yawnia and Nepo Sudare, color accurate Janima Pipu, Tamajilo or a Pugana. Joy, just really. Very good. Speaker are stereo ma AGG June speaker. Ayazia, Pomhan phone ma, the Jayali machine based anymore. The Tijili stereo separation ale, balance with this row. Came as so, the Chimena no, Yoshiman Gigi, same day. Now, general user it was the watch as the account performance. Menica Biro Yamaning and Ego win the Samsung flagship the Snapdragon in the pit of Yingalo Exynosi by name Hodo. So, Shishal Machio, performance to poke online. Android account SOC Pitobi, Biro the Samsung exclusive in the Snapdragon for Galaxy so Biro. The boost clock go 3.2 GHz can 3.36 GHz, then nearly overclock will be refreshing Muyara. So theory ya ro poma Snapdragon agent rate ne po kaung ne po no benchmark တွေမှာလဲ single core scope မှာအခုပြထားသလိုမျိုးနည်းနည်းလေးပို့တာတယ်ဒါပေမဲ့ real life usage မှာကြတော့တခြား Snapdragon agent တွေနေတော့အရင်ကြီးกว่าတာမျိုးတော့မဟုတ်
ဘာပဲဖြစ်ဖြစ် Snapdragon 8 Gen 2ကလက်ရှိအကောင်းဆုံး SoC Snapdragon 8 Gen 1တို့8 Plus Gen 1တို့အဲ့ဒါတော့ငါထတိတိတက်တာပုံမြန်တဲ့ SoC အထူးသဖြင့် GPU ဘိုင်းမှာသူသုံးထားတဲ့ Adreno 740က raw GPU performance မှာတော်တော်လေးကောင်းတယ် Apple ရဲ့ A16 Bionic chip တက်တောင်မှ 3D Mark Wildlife Test မှာ 25% လောက်ပိုတာနေပြီဆိုတော့ GPU related work တွေမှာဆရာကြီးပဲပေါ့နော်ဒါပေမဲ့တချို့ game တွေမှာ higher setting တော့မရသေးဘူးဥပမာအပြင် PUBG ကို S23 Ultra မှာ 90fps support မပေးသေးဘူးဒါနောက်ပိုင်း developer တွေကလုပ်ပေးလာမှာပေါ့နော်အချိန်တစ်ခုတော့စောင့်ရမယ်ကျန်တဲ့ဒီ 8GB ဒါမှမဟုတ် 12GB LPDDR5 RAM တွေ UFS 4 storage တွေအဲ့ဒါတွေကဖုန်းတစ်လုံးမှာလုံနိုင်တဲ့ကိစ္စအကုန်လုံးကိုအထင်ငေါမရှိလုံနိုင်တယ် Samsung Dex သုံးတဲ့သူတွေကလည်းဒီ performance ကလိုအပ်တာထထောင်ပိုတယ်တာပဲပိုင်းမှာလည်းပုံမှန်သုံးနေရင်လည်းလက်ထဲမှာပူတက်လာတာမျိုးမရှိဘူး stress test run တာတို့ Genshin Impact တို့ game မျိုးကိုစတဲ့အကြိုက်ဆော်တာမျိုးမှမဟုတ်ဘူးဆိုရင်အရင်ပူလာမယ်လို့မထင်ဘူးကျွန်တော်တို့အနည်းဆုံးတော့ကျွန်တော်တို့စမ်းကြည့်တော့မဘူးဗျာပူလာပြီဆိုလို့ရှိရင်လည်းသူကအပူခံပြီး set run နေတာထက် OS ကတာမတော်တယ်လို့ပြီး performance ကို short ပလိုက်တဲ့ပုံစံမျိုးပိုသွားတယ်နေတူတယ်sustain performance တက်လေသူကအပူကိုနည်းနည်းပို့ပြီးတော့ထိန်းတယ်ဘာလို့လဲဆိုတော့သုံးထားတဲ့ GPU ချင်းအတူတူတောင်မှ Mi13 ရဲ့ stress test score က S23 Ultra ထက်နည်းနည်းပိုကောင်းတယ်ဆိုတော့လက်ရှိအချိန်မှာ game တွေကိုဘယ် setting တွေနဲ့အမြင့်ဆုံးဆိုးလို့ရမလဲဆိုတာကိုကျွန်တော်ဒီမှာပြပေးထားတယ်နောက်ကြလို့ရှိရင်တော့ပုံမြင့်တဲ့ setting တွေပွင့်လာမှာပေါ့နော် optimization လုပ်ဖို့အတွက်အခြေတစ်ခုလိုမယ်ပေါ့ SoC အပြောင်းလဲမှာနောက်ထပ်ပိုမိုက်သွားတာ battery life Snapdragon 8 Gen 2ကတကယ်ကို power efficient ဖြစ်လာတာဆိုတော့အရင်နှစ်က S22 Ultra နဲ့ရှင်လိုက်ရင်9000 mAh battery သုံးရခြင်းအတူတူ30% လောက်အပို့ခံတယ် video playback မှာ28နာရီဝန်းကျင်လောက်ထိကိုရမယ်လို့ Samsung ကပြောတယ်ကျွန်တော်တို့စမ်းကြည့်တဲ့လောက်မှာလေတနေ့ကုန်စိတ်ကြိုက်တော့ battery က20-30လောက်ကကျန်နေတော့မယ် charging ဘိုင်းမှာကြတော့သူက 45W wire charging နဲ့ 10W wireless charging နဲ့ wire နဲ့ဆိုရင်0 to 100ကိုတနာရီကျော်လောက်ကြာတယ်ဒါကတော့အမြန်ဆုံးမဟုတ်ဘူးဒီတဲ့ပိုကောင်းတဲ့ဟာတွေပုံမြန်တဲ့ဟာတွေအများကြီးရှိတယ် Samsung ကဒီနေရာမှာဘယ်လိုပြောရမလဲ Apple ဆန်တယ်ပဲပြောရမှာပေါ့နော် Okay နောက်ထပ်သိတာတဲ့အပိုင်းအဲ့ဒါ camera ဒါအသီးသီးသက်သားကို upgrade တွေလုပ်ထားတယ်အရင်ကထက်အများကြီးပိုကောင်းလာတယ် Samsung ကသူ့ရဲ့ camera setup ကိုအရင်တိုင်းပဲ main ultra wide 3x tele 10x tele ဆိုပြီးတော့လေးလုံးကျန်တဲ့ camera 3လုံးက S22 Ultra မှာတော့ကသုံးထားတဲ့ sensor တွေပဲဒါပေမဲ့ main camera ကကျတော့50 megapixel ကနေပြီးတော့200 megapixel sensor အသစ်ဖြစ်သွားတယ်200 megapixel mode နဲ့ lighting condition ကောင်းမှရရင်ဒီဒေးတွေတော်တော်လေးကိုကျန်တဲ့ shot တွေရစိတ်ကြိုက် crop တွေလို့ zoom တွေဆွဲဝါမသွားတဲ့ပုံစံမျိုးပေါ့နော်200 megapixel mode လောက်မလို့လောက်ကြီးမလုပ်ချင်ဘူးဆိုလို့ရှိရင်လည်းအလဲအလေးပဲလုပ်လို့လည်းရတယ်50 megapixel mode လည်းပြောင်းလို့ရတယ်ပုံမှန် mode ကကျတော့ 16:1 pixel binning 12 megapixel ပုံထွက်မယ် low light condition တွေမှာ12 megapixel နဲ့ရိုက်တဲ့ဟာတွေကတော်တော်ကောင်းကောင်းပုံတွေထွက်အောင်လုပ်ပေးနိုင်တယ်အလင်းအောင်မရှိသလောက်နည်းနေတဲ့အခန်းမှာတော့မှအခုလိုမျိုးပုံလန်းကြီးတွေအကျွတ်ကြီးတွေရတယ်ဗျာပြီးတော့တချို့ဖုန်းတွေလိုမျိုး night mode ဆိုပြီးတော့အလင်းတွေစွတ်တင်နေမှာ noise တွေရှောက်ပြောက်အောင်လို့ဒီ smoothing တော့လုပ်ထားတဲ့ပုံမျိုးတွေမဟုတ်ဘဲနဲ့တဘာဝတော်တော်ဆန်ဆန်လေးနဲ့ကြော့ရွလေးလာတယ်ပေါ့နော် mobile photographer တွေအတွက်လည်း setting အသေးစိတ်ချိန်ပြီးတော့ raw format နဲ့ရိုက်လို့ရမယ့် expert raw ဆိုတဲ့ကောင်ရှိတယ်ပေါ့နော်အဲ့ဒီမှာကျဲစုဝေးတွေကိုရိုက်ဖို့အတွက်ဒီ astro photography mode တို့ဘာလို့လဲပါမယ်ကျန်တဲ့ ultra wide တို့ 3x telephoto တို့ 10x telephoto တွေကလည်း sharpness နည်းနည်းလေးညော့တာလွယ်လို့ရှိရင် main camera နဲ့အရင်ကြီးမကွာတဲ့ color consistent ဖြစ်တဲ့ပုံစံမျိုးတွေရတယ်ဆိုတော့အသေးစိတ်တော့အရင်ကြီးမပြောပြတော့ကျွန်တော်တို့ရိုက်ထားတဲ့ test story တွေကိုပဲတစ်ချက်ကြည့်လိုက်ပါOkay selfie camera ဘိုင်းမှာလည်းသူအပြောင်းလဲလေးတွေရှိတယ် S22 Ultra တုန်းကဒီ50 megapixel sensor အစားကို12 megapixel ပြောင်းလာတယ် resolution ဘိုင်းမှာရော့သွားတယ်လို့ပြောလို့ရပေမဲ့ image quality ကတော့ပိုကောင်းလာတယ် video quality မှာလည်း front camera နဲ့ကိုပဲ Ultra HD ပြောမယ် 4K 60fps ရိုက်လို့ရတယ်ဆိုတော့ vlog ရိုက်မယ်ဆိုလို့ရှိရင်ရိုက်လို့ရတယ် selfie portrait ရဲ့ bokeh ပုံစံနဲ့ဒီ detail တွေ contrast တွေကလည်းတော်တော်ကောင်းတယ် video ဘိုင်းမှာလည်းသူက stabilization အရန်ပိုကောင်းလာတဲ့အတွက် 8K 30fps နဲ့ပဲရိုက်မလား 4K 60နဲ့ပဲရိုက်မလားအဆင်ပြေတယ်လိုလိုက်မှာအဆင်ပြေတဲ့ FPS နဲ့ရိုက်ပေးမဲ့ဒီ variable FPS mode တွေပါတယ်လည်းပါတယ်အရင်ကလို့ပဲ HDR template support လုပ်တယ်ဆိုတော့အပျော်တမ်း vlogger တွေကဒီဖုန်းရှိလို့ရှိရင်ဘယ်တော့သွား vlog AACC ရိုက်လို့ရတယ်အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းကလုံးဝ ultra ဖြစ်တဲ့ maxed out လုပ်ထားတဲ့ဖုန်းတစ်လုံးစီကနေရနိုင်သမျှ feature တွေအကုန်လုံးကိုပါတဲ့ရွတ်သမျှအကုန်ပါတဲ့ဖုန်းလို့ပြောလို့ရတယ်အဲ့ဒါကိုမှပဲ hand feeling ကောင်းကောင်းနဲ့လက်ထဲမှာကန်ရတာလည်းတက်တောင့်တက်တာရှိမယ်ကင်မရာဘိုင်းမှာလည်းလုံးဝငြိမ်စိမ်နေတဲ့ stabilization တွေ
200 megapixel sensor တွေပိုကောင်းတဲ့ night mode တွေ selfie camera တွေကတိုးတက်မှုရှိတဲ့လောက်ရှိတယ်လို့ပြောလို့ရတယ်ဒါပေမဲ့တခုတော့ကျွန်တော်တို့ဝန်ခံမှရမယ်ဒီဖုန်းကနည်းနည်းတော့ပြင်းမှုကောင်းတယ်ဘယ်လိုပြောပြရမလဲအကုန်လုံးကောင်းတယ်အကုန်လုံး mature ဖြစ်တယ်ဒါပေမဲ့စိတ်လှုပ်ရှားစရာရဲ့လို့ကလိကျင်စရာရဲ့လို့ feature တွေတကောက်မှမပါလာဘူးဆိုတော့ဘယ်လိုပြောရမလဲဒီဖုန်းကို hype လောက်ရတာနည်းနည်းတော့ခက်တယ် hype လည်းမဖြစ်သင့် hype လိုချင်တဲ့သူတွေကတော့ trend နောက်ကိုအရင်လိုက်တဲ့သူတွေကတော့ဒီဖုန်းနဲ့တိတ်မကြိုက်ဘူးလို့ကျွန်တော်တို့ထင်တယ်ဒါပေမဲ့ user experience ကောင်းကောင်းငြိမ်ငြိမ်စိမ့်စိမ့်နဲ့ကောင်းကောင်းမွန်မွန်ဖုန်းတစ်လုံးကောင်းမှတေးကြတယ်ဆိုတဲ့ဖုန်းတစ်လုံးကိုလိုချင်နေဆိုရင်တော့ဒီဖုန်းကခမောက်တက်ဖြစ်ကောင်းဖြစ်နိုင်လိမ့်မယ် performance ကလည်းအကုန်လုံးတန်းတူညီမျှဖြစ်သွားပြီအကောင်းဆုံး SoC ကိုလူတိုင်းသုံးလို့ရသွားပြီဘယ်လိုပြောရမလဲ fast charging မှာ45 watt ပဲရတာမျိုးတို့ပြီးတော့ဒီ45 watt fast charging ရဖို့အတွက်ဆိုရင် Samsung ရဲ့ original charger အပြင်5 ampere ကြိုးပါဝယ်မှရတယ်ဆိုတော့အဲ့ဒါတွေအတွက်အပိုငွေလေးတွေကုန်ကျစရိတ်လေးတွေရှိမယ်အဲ့ဒါလွဲရင်တော့ခင်ဗျာအကုန် max out လုပ်ထားတဲ့ flagship ကိုလည်းကြိုက်တယ် size ကြီးတာကိုလည်းအဆင်ပြေတယ်ဈေးနှုန်းကလည်းပြဿနာမရှိဘူးငွေကြီးခြေသလုံးမွေးဆိုရင်တော့ iPhone မကြိုက်တဲ့သူတွေအတွက်အထူးသဖြင့်ပေါ့နော်ဒီဖုန်းကမဝယ်ပါနဲ့လို့တားစီရရေလို့တိတ်မရှိဘူးအားနေချက်ရေလို့ကြီးကြီးမားမားပြောစရာမရှိဘူး Samsung ဖန်တွေအတွက်ဆိုလို့ရှိရင်တော့ S23 Ultra ကနေ upgrade လုပ်မယ်ဆိုရင်တော့အရင်ကြီးတန်တဲ့ထဲမှာမပါဘူး S20 series ဒါမှမဟုတ် S21 series တွေကနေဆိုရင်တော့ camera improvement တွေနဲ့ဒီ performance improvement တွေက upgrade လုပ်ဖို့တန်နေပြီလို့ပြောလို့ရတယ် okay ဆိုတော့ခင်ဗျားတို့သာဆိုရင်ရောအဲ့လောက်ဈေးတက်နိုင်ပြီဆိုလို့ရှိရင်ဒီ S23 Ultra ကိုစဉ်းစားပြစ်မလားဒါမှမဟုတ်တခြားဘယ် Android ကိုစဉ်းစားပြစ်မလဲ iPhone နဲ့သွားမလားဘယ်လိုထင်လဲပေါ့နော်အောက်က comment တွေမှာကျွန်တော်ဆိုရင်ညခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့